ဘဝမမြင့်နဲ့ဘဝမြင့်ပါပညာမတတ်ပဲပညာရှိမရောက်ဆောင်နဲ့တကယ်မတတ်တဲ့ပညာတွေနဲ့လှုပ်ရှားမနေနဲ့တကယ်ပညာတတ်တဲ့သူတွေနဲ့တွေ့တဲ့အခါမှာစွန့်အားတာသွားတယ်အဆက်ကွဲတတ်တယ်ပိုက်ဆံမချမ်းသာပဲနဲ့တထေးသားရောက်ဆောင်မနေပါနဲ့တကယ်ပြည့်စုံချမ်းသာကြွယ်ဝတဲ့သူတွေနဲ့တွေ့တဲ့အခါမှာမိမိမျက်နှာငယ်ရတတ်တယ်ဘဝမှာလစ်လာမှုမရှိပဲနဲ့လူတက်ကြီးမလုပ်ပါနဲ့မိမိတိမိမိမချပြတ်တတ်တဲ့အခါမှာတိမိမိချပြတ်တတ်တဲ့လူတွေနဲ့တွေ့ရင်မိမိလူဘောကြီးဆိုတာကိုပေါ်သွားလိမ့်မယ်မကျွမ်းကျင်သေးတဲ့ပညာရပ်တွေကိုနော်မကျွမ်းကျင်တဲ့ပညာရပ်တစ်ခုကိုတိုက်အောင်ကမ်းမလုပ်ပါနဲ့ဘာကြောင့်လဲဆိုတော့တကယ်ကျွမ်းကျင်တက်မြောက်တဲ့သူတွေနဲ့တွေ့လို့ရှိရင်မိမိကအလကားလူဆိုတာကိုဖော်ပြခံရမှာဖြစ်တယ်လို့ဖြစ်သွားမယ်မစူးစမ်းမစင်ကြင်ပဲနဲ့စကားကိုပြီးစလွယ်မပြောပါနဲ့စကားပြောတဲ့အတတ်ပညာရှင်တွေနဲ့တွေ့တဲ့အခါမှာမိမိစကားနဲ့မိမိပြန်အရိုက်ခံတိုက်ရတယ်ပေါ့ဘဝမမြင့်ပါနဲ့ဘဝမြင့်ပါဘဝမြင့်တဲ့လူကအချင်းမခိုင်ပဲရိုင်လဲနေမယ်ရိုင်တက်တယ်ဘဝမြင့်တဲ့လူကတော့အောက်ချစ်ခိုင်လို့ခိုင်မြဲတယ်ဘဝမမြင့်ပါနဲ့ဘဝမြင့်ပြီးတော့အောက်ချေလွတ်နေတဲ့သူတွေကတော့အမြဲတမ်းအရှုံးနဲ့ရင်ဆိုင်နေရတတ်ပါတယ်ကိုဘဝအချင်းတွေကိုပြန်မမြင်နိုင်တဲ့သူတွေအတွက်ကြောင့်လည်းပဲဘယ်တော့မှဘဝမြင့်လာမှာမဟုတ်ပါဘူးဘဝမြင့်လာမှာမဟုတ်ပါဘူးမိမိမှာတင်ယူစရာတွေမှတ်သားစရာတွေအများကြီးရှိတယ်ဒါကိုဘယ်တော့မှမကုန်နိုင်ဘူးဆိုတာကိုသိထားရင်အလိုလိုဘဝမြင့်တဲ့စိတ်ပြောက်ပြီးတော့ဘဝမြင့်လို့တဲ့စိတ်တွေဖြစ်ပေါ်လာဖို့လိုတယ်တခါတလေကြာရင်ကျွန်တော်တို့တွေကဘဝတွေစွန့်မြင့်ပြီးတော့ဘဝမမြင့်တဲ့အပိုင်းတွေအများကြီးရှိတယ်ဆိုတော့ဘဝမြင့်ပြီးဘဝမမြင့်မှာဘူးဆိုရင်ဒါကမာယွင်းနေတဲ့စိတ်ခံစားချက်ခံယူချက်ဖြစ်ပါတယ်ဘာကြောင့်လဲဆိုတော့ဘဝမြင့်ဖို့လိုတယ်ဘဝမှာဘယ်လိုအခြေအနေပဲဖြစ်ဖြစ်ကိုဘဝမှာကိုစံထားတဲ့အရာကိုတတ်မှတ်ချင်တဲ့အရာကိုဖြစ်ချင်တဲ့အရာကိုရဲ့စံနှုန်းနဲ့အတူကိုရဲ့ဘဝကိုမြင့်တင်ဖို့လိုတယ်ဘဝမြင့်ခြင်းကကိုဘဝကိုအများကြီးအတားအဆီးတွေအနောက်ရှက်တွေ negative အပြုသဘောမဆောင်တဲ့အရာတွေနဲ့အများကြီးဖြစ်ပေါ်စေနိုင်တယ်ဘဝမြင့်ခြင်းမှာကိုဘဝရဲ့တလန်ကိုဘဝရဲ့အနာဂတ်ကိုသွားချင်တဲ့ယူပါယုံကိုဖြစ်ချင်တဲ့အချိန်တွေမျိုးကိုပြောချင်းဖြစ်တယ်ဒီအတွက်ကြောင့်ကျွန်တော်တို့တွေကဘဝမြင့်မားမဲ့အစားဘဝမြင့်တာကိုပဲအချိန်ကုန်နေသလားဒါဆိုရင်ကိုယ့်ကိုပြန်ထိန်းချုပ်ဖို့လိုနေပြီဘဝမြင့်ခြင်းသည်ကိုယ့်အတွက်လည်းမကောင်းသလိုအခြားသူတွေအတွက်လည်းပဲထိရောက်မှုမဖြစ်စေဘူးကိုယ့်အတွက်အများကြီး negative ဖြစ်စေတယ်ဒါကြောင့်ဘဝမြင့်ခြင်းတဲ့ဘဝမြင့်ခြင်းကိုယ့်ဘဝမြင့်ဖို့ရဲ့အတွက်စူးစမ်းရှင်သန်ဖို့လိုတယ်